အမေရိကလဲပိုင်းရဲ့တိတ်တီးလာတဲ့မိုးတစ်တော်ကြီးထဲမှာမျိုးနွယ်စုဝင်မုတ်ဆိုးတစုဟာတောဝက်တကောင်ကိုလိုက်လံမဲလိုက်နေကြပါတယ်။သူတို့ဟာအလောတကြီးမလုပ်ကြပဲအချင်းချင်းစနစ်တကျလက်တွဲလှုပ်ဆောင်ရင်အဲ့ဒီတောဝက်ကိုသူတို့ကြိုတင်ဖုံးအုပ်ပြင်ဆင်ထားတဲ့ထောင်ချောက်ထဲရောက်သွားအောင်မောင်းသွင်းလိုက်ကြပါတယ်။တောဝက်ဟာထောင်ချောက်ထဲကိုလည်းကြာရောသူတို့ဟာတားကောင်ကိုအဆုံးစီရင်ပြီးချက်ချင်းပဲအသားပေါ်တဲ့အလုပ်ကိုစတင်ကြပါတော့တယ်။သူတို့ရဲ့လူငယ်ကောင်းဆောင်ဖြစ်တဲ့ဂျက်ဟာတောဝက်ရဲ့အဓိကအသားပိုင်းစတွေကိုအဖွဲ့ဝင်တွေကြားထဲမှာတီတီငိမ့်ငိမ့်ပဲခွဲဝေပေးနေပါတယ်။အဲ့ဒီအချိန်မှာဘလန်တက်လို့ခေါ်တဲ့မုတ်ဆိုးတယောက်ဟာမျောလင်းချက်ပြည့်ရှိတဲ့မျက်လုံးတွေနဲ့စောင့်ကြည့်နေပြီးတောဝက်ရဲ့နှလုံးသားဒါမှမဟုတ်နားရွက်ကိုရလိုက်မယ်လို့မျှော်လင့်နေခဲ့တာပါ။ဒါပေမဲ့သူရလိုက်တာကတော့ဘယ်သူမှမလိုချင်တဲ့တောဝက်ရဲ့မျိုးပွားအင်္ဂါအစိတ်ပိုင်းဖြစ်နေပါတယ်။ဒါကိုမြင်တော့သူ့ရဲ့သူချင်းတွေကဒါဟာမင်းကိုကလေးရအောင်ကူညီပေးလိုက်မယ်လို့ဝိုင်းပြီးနောက်ပြောင်ကြတဲ့အခါဘလန်တက်ဟာနောက်ပြောင်မှမသိပဲအဲ့ဒီအသားကိုချက်ချင်းစားပွားလိုက်ပါတော့တယ်။အသားရဲ့အရသာဟာသူ့ရှာပေါ်ရောက်သွားတာနဲ့တပြိုင်နက်ဘလန်တက်ဟာရွှင်ရှာလုံးလို့လေ့ကျင့်တက်ပြီးအော်အန်ဒလိုဖြစ်သွားရပြီးဘေးကလူတွေကတော့ဝိုင်းပြီးအော်ဟစ်ရမောကြပါတော့တယ်။အရှက်ရသွားတဲ့ဘလန်တက်ဟာဂျက်ကိုစိတ်ဆိုးမှန်ဆိုးနဲ့လုံးထွေးတပုတ်ဖို့လုပ်ပေမဲ့ဂျက်ရဲ့ဖခင်ဖြစ်သူဖလင်းစကိုင်းကကြားထဲကနေဝင်ရောက်တားဆီးလိုက်တဲ့အတွက်သူတို့ရဲ့ဆော့ကစားရင်ရန်ဖြစ်မှုဟာချက်ချင်းပဲပြီးဆုံးသွားခဲ့ပါတယ်။ဖလင်းစကိုင်းဟာဘလန်တက်ကိုလူအုပ်ထဲကနေတီးတန့်ခေါ်ထုတ်သွားပြီးချက်ချင်းပဲဆိုအန်ဆိုလို့ခေါ်တဲ့အနီရောင်တရွက်နှစ်ရွက်ကိုကမ်းပေးလိုက်ပါတယ်။ဒီတရက်တွေဟာကလေးရရှိဖို့အတွက်အများကြီးအထောက်အကူပြုလိုက်မယ်လို့ပြောပြလိုက်တဲ့အခါဘလန်တက်ရဲ့မျက်နှာဟာမျောလင်းချက်တွေနဲ့ပြန်လည်လင်းလက်လာပါတယ်။ဘလန်တက်ကအဲ့ဒီတရက်ကိုပစက်ထဲထည့်ပြီးစားဖို့လုပ်တဲ့အခါဖလင်းစကိုင်းကအตาရတားစီးပြီးဒါဟာဝါးစားရမှာမဟုတ်ပဲခနာကိုယ်မှာလိမ့်ကြံရမှာဖြစ်ကြောင်းရှင်းပြလိုက်ပါတယ်။ဘလန်တက်ဟာမျောလင်းချက်ပြည့်နဲ့ခေါင်းညိတ်ပြီးလူအုပ်ထဲကိုပြန်လည်ဝင်ရောက်သွားခဲ့တယ်လို့ကျဲရဲ့ဘေးမှာရှင်တွဲလန်းလျှောက်ရင်သူတို့ကြားကတင်းမာမှုတွေဟာပျောက်ကွယ်သွားပြီးနောက်တစ်ကြိမ်ရဲမောခဲ့ကြပါတယ်။ဒါပေမဲ့ခဏကြာမှပဲဂျက်ဟာတစ်တော်ထဲကနေထွက်ပေါ်လာတဲ့လူတွေရဲ့ခြေတံကိုကြားလိုက်ရပါတယ်။မုတ်ဆိုးတွေအားလုံးလမ်းလျှောက်တာကိုရက်တက်လိုက်ပြီးခေါင်းမော့ကပတ်ဝန်းကျင်ကိုအကဲခတ်နားဆွင့်လိုက်ကြပါတယ်။ဂျက်ကတတိပေးတဲ့အနေနဲ့အော်ဟစ်လိုက်တဲ့အခါမှာတော့သူတို့နဲ့မရင်းနှီးတဲ့မျိုးနွယ်စုဝင်တစုဟာတစ်ပင်ရိပ်တွေရဲ့ကနေတိတ်တဆိတ်ထွက်ပေါ်လာကြပါတယ်။သူတို့ရဲ့မျက်နှာတွေဟာတင်းမာနေပြီးမျက်လုံးတွေထဲမှာစိုးရိမ်ပူပန်မှုတွေအပြည့်ရှိနေတာကိုတွေ့ရပါတယ်။အဲ့ဒီထဲကအမျိုးသားတစ်ယောက်ဟာငင်းချမ်းရဲ့တင်ကေတအနေနဲ့သူတို့စီကရလာတဲ့ငါးတွေကိုကန့်လန့်တဲ့အခါဖလင်းစကိုင်းကလည်းအပြန်အလှန်လေးစားမှုအနေနဲ့တောဝက်သားတွေကိုပြန်လဲပေးအပ်လိုက်ပါတယ်။အဲ့ဒီသူစိမ်းတွေကသူတို့ရဲ့လူတွေကိုအချက်ပြလိုက်တဲ့အခါတစ်တော်ထဲကနေနောက်ထပ်လူများကြီးထပ်မံထွက်ပေါ်လာကြပါတယ်။သူတို့ဟာအမဲလိုက်တဲ့မုတ်ဆိုးတွေမဟုတ်ပဲအမျိုးသမီးတွေကလေးငယ်တွေနဲ့ဒဏ်ရာရထားတဲ့သူတွေအများကြီးပါဝင်တဲ့တရွာလုံးအိုးအိမ်ဆုံးခွာထွက်ပြေးလာကြတဲ့စစ်ပေးဒုက္ခတွေဖြစ်နေကြပါတယ်။သူတို့ရဲ့ခနာကိုယ်တွေဟာပိန်ကျုံနေပြီးမျက်နှာမူရာတွေဟာလည်းအသက်ဝိညာဉ်မရှိသလိုဟာတလာဖြစ်နေပါတယ်။ဂျက်ကသူတို့ကိုဘာတွေဖြစ်ခဲ့တာလဲလို့တိုးတိုးလေးမေးမြန်းပေမဲ့ဖလင်းစကိုင်းကမေးခွန်းမဆုံးခင်မှာပဲသူ့သားကိုတားဆီးလိုက်ပါတယ်။အဲ့ဒီသူစိမ်းတွေကသူတို့ရဲ့ရွာကြီးတရွာလုံးပျက်စီးဆုံးရှုံးသွားခဲ့ရပြီဆိုတာထက်ပိုပြီးဘာမှမပြောပြခဲ့ပါဘူး။ဖလင်းစကိုင်းကသူတို့ရဲ့စကားကိုလက်ခံခဲ့ရင်မဲ့သူ့ရဲ့မုတ်ဆိုးတွေကိုတော့ဒီနေ့မြင်တွေ့ခဲ့ရတဲ့အရာတွေကိုရွာထဲပြန်ရောက်ရင်ဘသူ့ကိုမှမပြောဖို့မိန့်မာလိုက်ပါတယ်။မိမိရဲ့သားဖြစ်သူဂျက်စိတ်အနှောက်အယှက်ဖြစ်နေတာကိုမြင်တွေ့ရတဲ့ဖလင်းစကိုင်းဟာနောက်ပိုင်းမှာဂျက်ကိုခေါ်ပြီးရှင်းပြပါတယ်။အကြောက်တရားဆိုတာအလွန်ကူးဆက်လွယ်တဲ့ယောဂဆိုးတစ်ခုဖြစ်ပြီးအဲ့ဒီအကြောက်တရားတွေကိုမိမိတို့ရဲ့အင်္ဂေဟာတဲ့အထိမရောက်ရှိစေခြင်းဘူးလို့ပြောပြပါတယ်။ဒါအပြင်မနှက်ဖြန်မနှက်မှာသူတို့ရဲ့ဘိုးဘေးတွေစီကနေလမ်းညွှန်မှုခံယူဖို့အတွက်တန်ရှင်းမှုမြတ်တဲ့တောင်ကုန်းပေါ်မှာရှိတဲ့လူကြီးသူမတွေနဲ့တွားရောက်တွေ့ဆုံမယ်လို့ကတိပေးလိုက်ပါတယ်။ဂျက်ဟာသူ့ဖေရဲ့စကားကိုနားထောင်ရင်းဘေးနားမှာမြောက်တကောင်နဲ့ဆော့ကစားနေတဲ့သူ့ရဲ့သားငယ်လေးကိုလမ်းကြည့်နေမိပါတယ်။သူဟာအေးချမ်းသာရတဲ့ဘဝတစ်ခုကိုပိုင်ဆိုင်ထားပြီးသူ့ကိုနှွေးထွေးစွာပြုံးပြနေတဲ့ကိုဝင်ဆောင်ဇနီးတယ်လည်းဘေးနားမှာရှိနေတာဖြစ်ပါတယ်။တစ်ဖက်မှာတော့စောစောကရလာတဲ့ဆိုအန်ဆိုတရက်တွေကိုအသုံးပြုဖို့စိတ်အားထက်သန်နေတဲ့ဘလန်တက်ဟာသူ့ရဲ့တဲအိမ်စီကိုသွားပါတော့တယ်။သူ့ရဲ့ရောက်ခါမှဖြစ်သူအမျိုးသမီးကြီးကလည်းမြေးတွေအရန်လိုချင်နေတဲ့အတွက်သူ့ကိုအော်ဟစ်ပြီးအားပေးနေခဲ့တာပါ။ခယူဘက်လိုအကွက်တွေရှိတဲ့အဲ့ဒီတရက်ကိုခနာကိုမှလိမ့်ကြံပြီးခဏအကြာမှာပဲဘလန်တက်နဲ့သူ့ဇနီးတို့ဟာရေရေဆိုပြီးအော်ဟစ်အော်မြင်တဲ့အိမ်ထဲကနေလမ်းဖြန့်ပြီးပြေးထွက်လာကြပါတော့တယ်။သူတို့ရဲ့ခနာကိုယ်တွေဟာအဲ့ဒီတရက်ရဲ့အစွမ်းကြောင့်မီးလောင်တလိုမျိုးပြင်းပြင်းထန်ထန်ပူဆက်ပူလောင်ဖြစ်နေကြရရှာတာပါ။ခနာကိုယ်တစ်ခုလုံးပူလောင်လုံးလို့ရေရင်းနားမှာပတ်ချလဲပြေးလွှားနေကြတဲ့လင်မယားနှစ်ယောက်ကိုကြည့်ပြီးတရွာလုံးကလူတွေကတော့ဝိုင်းပြီးအော်ဟစ်ရေမောနေကြပါတယ်။အဲ့ဒီနောက်ညရောက်တဲ့အခါမှာတော့သူတို့လူဖွဲ့စည်းစီကိုပျော်ရွှင်မှုတွေပြန်လည်ရောက်ရှိလာပါတယ်။ရွာသူရွာသားအားလုံးဟာမိဘုံကြီးဘေးနားမှာစုဝေးကြပြီးမှောင်မိုက်နေတဲ့ကောင်းကင်ကြီးအောက်မှာတချင်းတွေဆိုတခုံကြရင်ရေမောပျော်ရွှင်နေကြပါတယ်။သူတို့အားလုံးဟာမိမိတို့ရဲ့ကဘာငယ်လေးရဲ့ကိုအလွန်ကြောက်မဖွယ်ကောင်းတဲ့အနေအဆိုးကြီးတစ်ခုတဖြည်းဖြည်းချင်းကပ်လာနေပြီဆိုတာကိုလုံးဝမရိပ်မိပဲတာယာနေကြတာဖြစ်ပါတယ်။အဲ့ဒီညမှာပဲဂျက်ဟာထူဆန်းပြီးကြောက်မဖွယ်ကောင်းတဲ့အိမ်မက်ဆိုးတစ်ခုကိုမြင်မှတ်ခဲ့ပါတယ်။အိမ်မက်ထဲမှာတော့မနေ့ကမှတွေ့ဆုံခဲ့ရတဲ့စစ်ပေးဒုက္ခသည်သူစိမ်းတယောက်ဟာသွေးတွေရွှဲနေတဲ့နှလုံးသားတစ်ခွက်ကိုလက်ကကင်ပြီးသူ့ကိုအမြန်ဆုံးထွက်ပြေးဖို့တတိပေးနေတာပါ။အဲ့ဒီအိမ်မက်ရဲ့လက်လန့်ဖြန့်ဖြန့်အတန်တွေဟာအပြင်လောကကရွာဆောင်ခွေးရဲ့အသေးတန်ဟောင်တန်နဲ့အတူစီးမျောပြီးဂျက်ကိုနိုးခွဲလိုက်ပါတယ်။အပြင်ဘက်မှာခွေးဟောင်တန်ဟာရုတ်တရက်အေးဆက်စွာတိတ်ဆိတ်သွားတဲ့အတွက်အနေရကြီးတစ်ခုရောက်လာပြီဆိုတာကိုဂျက်တယောက်အလိုလိုသိလိုက်ပါတယ်။သူဟာသူ့ရဲ့ကိုဝင်ဆောင်ဇနီးနဲ့တားငယ်လေးကိုချက်ချင်းနိုးပြီးတဲအိမ်ပြင်ဘက်ကိုအမြန်ဆုံးခေါ်ထုတ်ခဲ့ပါတယ်။အဲ့ဒီအချိန်မှာပဲရက်ဆက်ကြမ်းကြုတ်လာတဲ့ရန်သူစစ်တီတော်တွေဟာရွာထဲကိုမတရားစီးနှင်းဝင်ရောက်လာပြီးတဲအိမ်တွေကိုမိရှို့ဖျက်ဆီးကစူညံစွာအော်ဟစ်ပြီးရွာသားတွေကိုလိုက်လံတက်ဖြတ်ကြပါတော့တယ်။ဂျက်ဟာကပြကရပဲသူ့ရဲ့မိသားစုကိုဘယ်သူမှမမြင်နိုင်လောက်တဲ့ရေတွင်းဟောင်းအပြက်တစ်ခုတည်းကိုကျိုးနဲ့အသားအရာရှော့ချပြီးတေချာဝက်ထားပေးလိုက်ပါတယ်။အဲ့ဒီအချိန်မှာရန်သူတယောက်ကရေတွင်းသားကိုရောက်လာပြီးတိုက်ခိုက်ဖို့လုပ်တဲ့အတွက်ဂျက်ဟာသူ့ရဲ့ရှိသမျှခွန်အားတွေသုံးပြီးအသေးအတန်ခုခံတိုက်ခိုက်ကအဲ့ဒီရန်သူကိုအဆုံးစီရင်လိုက်ရပါတယ်။သူဟာရေတွင်းထဲကဇနီးဖြစ်သူကိုငါမှုချပြန်လာခဲ့မယ်လို့ကတိပေးပြီးရွာထဲကတခြားသူတွေကိုကူညီဖို့အတွက်ဒဏ်ရာတွေနဲ့ပြေးထွက်ခဲ့ပါတော့တယ်။မိခိုးလုံးတွေမောင်မိုက်နေတဲ့ရွာလယ်ကွင်းထဲမှာတော့ဂျက်ရဲ့အဖေဖလင်းစကိုင်းနဲ့ဘလန်တက်တို့ဟာရန်သူတွေကိုရဲရဲဝံဝံနဲ့ပြန်လည်တိုက်ခိုက်နေကြပါတယ်။ဂျက်ဟာရန်သူလက်ထဲမှာအသက်အန္တရာယ်ကြုံနေရတဲ့သူ့ဖေကိုမြင်တော့ချက်ချင်းပဲကြားထဲကနေဝင်ရောက်ကယ်တင်ပေးခဲ့ပါတယ်။ဒါပေမဲ့လည်းရန်သူခေါင်းဆောင်ကြီးဖြစ်တဲ့ဇီယိုဝကိုကိုယ်တိုင်ရောက်ရှိလာပြီး
ဂျက်ကိုအင်အားသုံးဖမ်းဆီးကျုံနှောင်လိုက်ပါတော့တယ်တစ်ဖက်မှာလည်းဘလန်တက်ဟာရန်သူတွေရဲ့ပိုက်ကွန်နဲ့အမိဖမ်းခြင်းကိုခံလိုက်ရပြီးကျန်တဲ့ရွာသားမို့ဆိုးတွေလည်းအဝိုင်းခံလိုက်ရပါတယ်အဲ့ဒီအချိန်မှာမစ်တဲ့အိုင်လို့ခေါ်တဲ့အလွန်ရက်ဆက်ပြီးတွေးဆနေတဲ့ရန်သူစစ်တီတယောက်ဟာဂျက်ကိုမြင်မြင်ချင်းချက်ချင်းတက်ပစ်ဖို့ဓာတ်ကိုမြောက်လိုက်ပါတယ်ဒါပေမဲ့ခေါင်းဆောင်ဖြစ်သူစီယိုဝုတ်ကတုံပန်းတွေကိုအသက်ရှင်လျက်ခေါ်ဆောင်သွားရမှာဖြစ်တဲ့အတွက်ကြားကနေတားဆီးလိုက်ပါတယ်အဲ့ဒီလိုတင်းမာနေတဲ့အခိုက်အတန့်မှာဂျက်ဟာစိတ်လှုပ်ရှားပြီးသူ့ဖေကိုလန့်အော်ခေါ်လိုက်မိပါတယ်အဲ့ဒီအတန်ကိုကြားသွားတဲ့မစ်တဲ့အိုင်ဟာရုံမာတဲ့အပြုံးတစ်ခုပြုံးလိုက်ပြီးဖလင်းစကိုင်းကိုဂျက်ရဲ့မျက်စိရှိတင်ပဲရဲရဲဆက်ဆက်လဲလီတက်ဖြတ်လိုက်ပါတော့တယ်ဂျက်ဟာသူ့ဖေတေဆုံးသွားတာကိုကြည့်ပြီးယူကျုံမရဖြစ်နေတော့မှပဲမစ်တဲ့အိုင်ရဲ့တုံးနဲ့ပြင်းထန်စွာရိုက်နှက်မှုကြောင့်တတိလစ်ပြီးမြေပြင်ပေါ်လဲကျသွားခဲ့ရရှာပါတယ်ဂျက်တယောက်တတိပြန်ရလာတဲ့အချိန်မှာတော့ပတ်ဝန်းကျင်တစ်ခုလုံးဟာပြာတိဖြစ်နေပြီးသူနဲ့ရွာကမိုးဆိုးတွေအားလုံးဟာဝါလုံးရှည်ကြီးတွေမှာလက်တွေကိုဆန်တန်းပြီးတွဲလျက်တုံးအောင်ခြင်းခံထားရပြီးဖြစ်ပါတယ်ဘလန်တက်ဟာသူ့ရဲ့ဇနီးတဲ့ရန်သူစစ်တီတွေရဲ့လက်ထဲမှာစော်ကားနိုင်ခြင်းခံနေရတာကိုမြင်တွေ့ပြီးဒေါသတကြီးနဲ့ရုန်းကန်အော်ဟစ်နေရမဲ့ခနာကိုကအချီခံထားရတာမို့ဘာမှမတတ်နိုင်ပဲမျက်ရည်ကျနေရရှာပါတယ်ဂျက်ကတော့သူ့မိသားစုရှိနေတဲ့ရေရင်းဟောင်းစီကိုမျက်လုံးစုံနဲ့စိုးရိမ်တကြီးလက်ရှာကြည့်လိုက်တဲ့အခါရေရင်းကမပျက်စီးသေးတာမို့စိတ်ထဲမှာနင်းနေတော့တက်တာရသွားပါတယ်ဒါပေမဲ့လည်းအခြေအနေကစိုးကျင်တော့ရန်သူစစ်တီတယောက်ကရေရင်းနားကိုရှောက်သွားပြီးအောက်ထဲကိုအလေးချိန်စီးတဲ့ကြောက်ခဲကြီးတစ်လုံးပစ်ချလိုက်တဲ့အပြင်အပေါ်ကရဲလောင်းကျနေတဲ့ကျိုးကိုပါဓာတ်နဲ့ဖျက်ပစ်ခဲ့ပါတယ်အဲ့ဒီကြောက်ခဲကြောင့်ရေရင်းအောက်ကဂျက်ရဲ့တားငယ်လေးမှာပြင်းထန်တဲ့ဒဏ်ရာရသွားပေမဲ့သူတို့သားမိနှစ်ယောက်ရေရင်းထဲမှာအသက်ရှင်လျက်ကြံရစ်ခဲ့တာဟာဂျက်တွက်တော့နောက်ဆုံးကြံတဲ့မျောလင်းချက်ဖြစ်လာပါတယ်အင်ချီယာချင်းပဲဖြစ်ပြီးပြာတိကြံခဲ့တဲ့ရွာပြက်ကြီးကိုကြောကိုင်းလို့ရန်သူတွေဟာဖမ်းဆီးရမိတဲ့တုံပန်းတွေကိုရှေ့လျားလာတဲ့ကျိုးကွင်းတွေနဲ့တယောက်နဲ့တယောက်တန်းချီနှောင်ပြီးမာယာမြို့တော်ကြီးစီကိုခေါ်ဆောင်သွားဖို့တောနက်ကြီးတွေကနေခီးဆက်ခဲ့ကြပါတယ်သူတို့ဟာဝေးလံပြီးအနေရများတဲ့တော်လန်ခီးချမ်းကြီးကိုဖျက်တမ်းကြရတာဖြစ်ပြီးဒဏ်ရာနာတရားတွေနဲ့တုံပန်းတွေဟာစကားတစ်လုံးမှမပြောနိုင်ပဲငြိမ်သက်စွာလမ်းလျှောက်နေကြရရှာပါတယ်အဲ့ဒီအချိန်မှာမိဘတွေရဲ့နောက်ကနေငိုယိုပြီးလိုက်ပါလာကြတဲ့ကလေးငယ်တွေကိုမြစ်တစင်းနီးမှာရန်သူတွေကအတင်းတက်မှမောင်းထုတ်ပြီးခွဲထားပစ်လိုက်ကြပါတယ်ကလေးတွေကအသက်အကြီးဆုံးမိန်းကလေးငယ်ဟာကြောက်လန့်တကြားငိုယိုနေတဲ့ကလေးငယ်တွေကိုသူမကပဲတေချာဆောင်းရှောက်ပေးမဲ့အကြောင်းအားပေးနဲ့တိတ်နေရှာပါတယ်မိဘတွေကများမှာလဲမိမိတို့ရဲ့ရင်သွေးငယ်တွေကိုကိုယ်တိုင်မဆောင်းရှောက်နိုင်တော့တဲ့ဒီလိုဆိုးဝါးလာတဲ့အချိန်ခါမျိုးမှာသူတို့ကိုးကွယ်တဲ့နတ်ဖျားတွေကပဲကလေးတွေကိုဆောင်းရှောက်ပေးပါရန်ဝမ်းနဲ့ပူဆွေးစွာနဲ့နောက်ဆုံးစုတောင်းစကားတွေကိုသာအဝေးကနေတန်းတပြောဆိုနိုင်ကြပါတော့တယ်တစ်ဖက်မှာတော့ကဲမဲ့သူမရှိပဲရေတွင်းဟောင်းပြက်ထဲမှာပိတ်မိကြံရစ်ခဲ့တဲ့ကျဲရဲ့ဇနီးတဲ့ဟာဒဏ်ရာရထားတဲ့တားငယ်လေးကိုတက်နိုင်သမျှပြုစုဆောင်းရှောက်ပေးနေရှာပါတယ်သူမမှာဘာဆေးဝါးမှမရှိတဲ့အတွက်ရေတွင်းသားမှာရှိတဲ့အကိုက်စွမ်းအပြင်းနဲ့ပွေရွက်စိတ်ကြီးတွေကိုဖမ်းယူပြီးတားငယ်လေးရဲ့ပြက်ရှက်ဒဏ်ရာပေါ်မှာအရှင်လက်လက်ကိုက်ခဲစေခြင်းဖြင့်တဘာဝပွေရွက်စိတ်ချုပ်ရိုးပုံစံမျိုးလောက်ကဒဏ်ရာကိုအသေးအတန်ပိတ်ပေးနေရရှာပါတယ်တဖြည်းဖြည်းနဲ့တုံပန်းတွေဟာကြောက်ဆောင်ကြောက်ကမ်းပါးတွေပေါ်များလာတဲ့ကျင်းမြောင်းတဲ့လမ်းဆိုးကြီးတွေစီကိုရောက်ရှိလာပြီးခြေလမ်းတိုင်းဟာအသက်အန္တရာယ်နဲ့နီးစပ်လာပါတယ်အဲ့ဒီအချိန်မှာကျဲရဲ့အနောက်ကနေကြိုးချင်းတွဲပြီးလိုက်ပါလာတဲ့ဒဏ်ရာရထားတဲ့တုံပန်းတယောက်ဟာလမ်းချော်ပြီးကောက်ကောက်ပါအောင်ခြောက်ထဲကိုပြုတ်ကျသွားခဲ့ပါတယ်အဲ့ဒီလူပြုတ်ကျသွားတဲ့အချိန်ကြောင့်ရှေ့ကတည်တန်းကြည့်ထားတဲ့တုံပန်းလိုင်းတစ်ခုလုံးကမ်းပါးရန်အောက်ကိုတပြိုင်နက်တည်းဆွဲချခြင်းခံလိုက်ရပါတော့တယ်ရန်သူစစ်တီမစ်တဲ့အိုင်ကတော့ဒါကိုမြင်ပေမဲ့ဝင်ရောက်ကူညီဖို့လက်တစ်ဖက်တောင်မမြောက်ပဲသူတို့အားလုံးခြောက်ထဲပြုတ်ကျပြီးတေကုံကြမလားဆိုတာကိုဘေးကနေမဲ့ပြုံးနဲ့စောင့်ကြည့်နေခဲ့တာပါအဲ့ဒီလိုအသက်လူရတဲ့အချိန်မှာဂျက်ဟာကမ်းပါးရန်ပေါ်ကိုခြေကုံမြဲအောင်အတင်းနှင်းပြီးရုန်းကန်တက်ခဲ့တယ်လို့ဘလန်တက်ကလည်းဘေးကတစ်မြစ်တစ်ချောင်းကိုအမိအယဆွဲကင်ထားနိုင်ခဲ့ပါတယ်ဂျက်ဟာမိမိရဲ့ခန္ဓာကိုယ်ခွန်အားရှိသမျှအားစိုက်ပြီးကမ်းပါးရန်အောက်ကိုကြာလူနီးပါးဖြစ်နေတဲ့တုံပန်းဖွဲ့သားအားလုံးကိုအပေါ်ကိုပြန်လဲဆွဲတင်ပြီးအသက်ကိုကယ်တင်ပေးလိုက်နိုင်ပါတယ်ဒါပေမဲ့သူတို့အားလုံးကမ်းပါးပေါ်ပြန်ရောက်ပြီးအနေရကင်းသွားတဲ့အချိန်မှာပဲရက်ဆက်လာတဲ့မစ်တဲ့အိုင်ဟာဓာတ်နဲ့ကြိုးကိုဖျက်ပစ်လိုက်ပြီးအဲ့ဒီဒဏ်ရာရတုံပန်းကိုကြောက်ကမ်းပါးအောက်ထဲကိုအရှင်လက်လက်မြေစာပင်ဖြစ်ကန်ချပစ်လိုက်ပါတော့တယ်ဒီလိုလုပ်ရက်ကိုမြင်သွားတဲ့ရန်သူခေါင်းဆောင်ဇီယိုဝုတ်ကမစ်တဲ့အိုင်ကိုဘာဖြစ်လို့ဒီလိုလုပ်ရတာလဲလို့စိတ်ဆိုးမှန်ဆိုးနဲ့မေးမြန်းတဲ့အခါမစ်တဲ့အိုင်ကအဲ့ဒီလူဟာဒဏ်ရာရနေပြီးခီးဖင့်အောင်လုပ်နေလို့ပါလို့ဆင်ခြေပေးပါတယ်ခေါင်းဆောင်ကြီးကသူ့ရဲ့ဆင်ခြေကိုတိနေတဲ့အတွက်သူ့ရဲ့အမိန့်ကိုမနာခံဘဲတုံပန်းကိုတက်ပစ်တဲ့မစ်တဲ့အိုင်ကိုလူပုံလဲမှာပြင်းထန်စွာအော်ဟစ်ချိန်မောင်းပြီးတတိပေးလိုက်တဲ့အတွက်မစ်တဲ့အိုင်လဲခေါင်းငုံပြီးနောက်ဆုတ်သွားခဲ့ရပါတယ်အဲ့ဒီနောက်ခီးဆက်ကြရင်ညဘက်နားနားနေတဲ့အချိန်မှာတော့ခေါင်းဆောင်ဇီယိုဝုတ်ဟာစစ်ပွဲမှာရဲရဲဝံဝံတိုက်ခိုက်ခဲ့တဲ့သူ့ရဲ့သားဖြစ်သူလူငယ်စစ်တီလေးကိုယာဒူးတို့မြင့်ပေးပြီးအမဲလိုက်ဖွဲ့ရဲ့စစ်တီစစ်စစ်အဖြစ်သတ်မှတ်ပေးလိုက်ပါတယ်ဒါကိုအဝေးကနေကြည့်နေတဲ့ဘလန်တက်ကတော့ဂျက်ကိုတိုးတိုးလေးကတိပေးပြီးငါတို့တည်ရမယ်ဆိုရင်တော့အနည်းဆုံးရန်သူတယောက်ကိုတော့အသေးဆွဲခေါ်သွားမယ်လို့ကြုံဝါနေခဲ့တာပါဂျက်ကတော့အဲ့ဒီစကားကိုငြိမ်သက်စွာနားထောင်ရင်းစိုးရိမ်တကြီးနဲ့နတ်ဖျားတွေစီမှာတခုတည်းသောအရာကိုဆူတောင်းနေမိပါတယ်အဲ့ဒါကတော့ကောင်းကင်ကြီးတာယာပါစေဖို့ပါပဲဘာဖြစ်လို့လဲဆိုတော့မိုးတိထန်စွာရွာသွန်းလာခဲ့ရင်သူ့ရဲ့မိသားစုပိတ်မိနေတဲ့ရေတွင်းဟောင်းရဲကိုရေရွေရှန်တက်ပြီးတေဆုံးသွားနိုင်လို့ဖြစ်ပါတယ်နောက်တနေ့မနက်မှာတော့သူတို့ဟာယောဂဗျာတွေထူပြောပြီးမိလောင်ပျက်စီးနေတဲ့ရွာပြက်ကြီးတစ်ခုကိုဖျက်ဆီးခဲ့ကြရပါတယ်အဲ့ဒီရွာမှာခနာကိုယ်တစ်ခုလုံးအနာယောဂါတွေဆွဲကပ်နေပြီးတေဆုံးနေတဲ့အမေဖြစ်သူရဲ့ဘေးမှာရက်နေတဲ့မိန်းကလေးငယ်တယောက်ကိုတွေ့ရပါတယ်ရန်သူစစ်တီတွေဟာယောဂကူးဆက်မှာကြောက်တဲ့အတွက်သူမကိုတုံးတဲ့အဝေးကိုတွန်းထုတ်ကြပါတယ်ဒါပေမဲ့အဲ့ဒီမိန်းကလေးငယ်ရဲ့မျက်လုံးတွေဟာရုတ်တရက်ပြောင်းလဲသွားပြီးသူမရဲ့ခနာကိုယ်ရဲကိုတစုံတယောက်ပူးကပ်ဝင်ရောက်သွားတယ်လို့မျိုးချက်ကိုစိုက်ကြည့်ကရန်သူတွေကိုကျင်းစာဆန်ဆန်ပရောဖက်ပြုချက်နိမိတ်စကားတွေအော်ဟစ်ပြောဆိုပါတော့တယ်သူမကမကြခင်မှာဒီနေ့ရဲ့ကြီးဟာအမောင်ထုရဲ့ဝါမျိုးချင်းကိုခံရလိမ့်မယ်ပြီးတော့ချက်ကွာရဲ့ဝိညာဉ်ကိုစောင့်ထားတဲ့လူတယောက်ဟာရွှံ့ညွန်တွေမြေကြီးတွေထဲကနေတကြော့ပြန်ရုံထွက်ရှင်တန်လာပြီးမင်းတို့ကိုအဆုံးစီရင်လိမ့်မယ်လို့နိမိတ်ဖက်လိုက်တဲ့အတွက်ရန်သူစစ်တီတွေကြားထဲမှာထူးဆန်းတဲ့အကြောက်တရားနဲ့တိတ်ဆိတ်မှုတွေစတင်စိုးမိုးသွားပါတော့တယ်နိမိတ်ဖက်တန်ကြောင့်ရင်ထဲမှာလမ်းဖြန့်သွားကြတဲ့ရန်သူတွေဟာတုံပန်းတွေကိုအတင်းတက်မှရိုက်နှက်မောင်းနေရင်မာယာဘုရင်ကြီးအုပ်ချုပ်ရာမာယာမြို့တော်ကြီးရဲ့အပြင်ဘက်စင်ကြေဖုံးကိုရောက်ရှိလာကြပါတယ်။ဂျက်နဲ့တခြားတော်ရင်းသားတုံပန်းတွေပထမဆုံးမြင်တွေ့လိုက်ရတဲ့မြင်ကွင်းကတော့အလွန်ပဲစိတ်ချောက်ချားစရာကောင်းလာပါတယ်။မြို့ပတ်လည်ကကွင်းပြင်ကျဲကြီးထဲမှာခန္ဓာကိုယ်တစ်ခုလုံးဖြူဆွနေတဲ့လက်သမားတွေနဲ့ကြမောင်းများစွာဟာထုံးကြောက်တွေကိုအသက်လူပြီးပင်ပန်းကြီးစွာကြိတ်ခွဲနေကြရရှာပါတယ်။
အဲ့ဒီထုံးမှုဖြူဖြူတွေဟာလေထဲမှာမြူနင်းတွေလိုပြန့်လွင့်နေပြီးပတ်ဝန်းကျင်တစ်ခုလုံးမှာလည်းစိုက်ပျိုးသီးနှံတွေ6သွေးပျက်စီးနေတယ်လို့ရေမြောင်းတွေမှာလည်းရေတစ်စက်မှမရှိပဲခန်းချောက်နေပါတယ်။ဒါဟာဒီမာယာပြည်ကြီးတစ်ခုလုံးငတ်မခေါင်းပါမှုနဲ့ကြုံတွေ့နေရပြီးပျက်စီးဖို့လမ်းစပေါ်ရောက်နေပြီဆိုတဲ့လက္ခဏာတွေပဲဖြစ်ပါတယ်။ဒေါ်နဲ့ကြီးထဲမှာပဲအေးအေးချမ်းချမ်းနေထိုင်ခဲ့ကြတဲ့ကျက်တို့မုတ်ဆိုးတစုအတွက်တော့သူတို့တခါမှမမြင်ဘူးတဲ့ဒီလိုထူးဆန်းပြီးကြီးမားလာတဲ့မြို့ပြကြီးရဲ့မြင်ကွင်းဟာအလွန်ပဲစိတ်မသက်မသာဖြစ်เสียကောင်းနေခဲ့တာပါ။သူတို့ဟာမြို့ထဲကိုပို့ပြီးနက်နက်ရှိုင်းရှိုင်းရောက်ရှိလာတဲ့အခါမှာတော့သူတို့ရဲ့လူဖွဲ့စည်းနဲ့လုံးဝမတူတဲ့လူဒန်းစားကွဲပြားမှုတွေကိုစတင်မြင်တွေ့ရပါတယ်။လေးလံလာတဲ့ကြောက်တုံးကြီးတွေကိုကြောပိုးပြီးပင်ပန်းဆင်းရဲစွာလောက်ကင်နေကြရတဲ့အောက်ခြေလုပ်သားတွေစီကားလာတဲ့ဈေးကွက်ထဲမှာအော်ဟစ်အော်မီပြီးအယောင်းဝယ်လုပ်နေကြတဲ့ကုန်တီတွေလက်ကိုဖြန့်ပြီးတောင်းခံနေကြတဲ့ဒေါင်းစားတွေနဲ့တစ်ဖက်မှာလည်းခနာကိုယ်မှာဆေးရောင်စုံချဲတက်ပြီးအဖိုးတန်ကြောက်စင်းရတနာတွေနဲ့လှပတဲ့အဝတ်စားတွေကိုဝတ်ဆင်ထားတဲ့အထက်တန်းစားမှုမဲ့တထေးတွေကိုတွေ့ရပါတယ်။မြို့လယ်လမ်းမှာကြီးပေါ်ရောက်တဲ့အခါမှာတော့ရန်သူတွေဟာတုံပန်းတွေကိုအုပ်စုနှစ်စုခွဲပြလိုက်ပါတယ်။အမျိုးသမီးတွေကိုတော့ကျွန်းဖြစ်ရောင်းချဖို့အတွက်တီးတန့်ခေါ်ထုတ်သွားပြီးဗာပစ္စည်းတစ်ခုလိုမျိုးစစ်ဆေးမြတ်ထုတ်ကြပါတယ်။အဲ့ဒီအထဲမှာဘလန်တက်ရဲ့ရောက်ခမကြီးကတော့အသက်ကြီးလုံးလို့ဘယ်သူမှမဝယ်ခြင်းတဲ့အတွက်ဘေးဖယ်ခြင်းခံလိုက်ရပါတယ်။တစ်ဖက်မှာတော့ကျက်ပါဝင်ယောက်ျားသားတုံပန်းအားလုံးကိုတော့ခနာကိုယ်တစ်ခုလုံးကိုအပြာရောင်ဆေးတွေအတင်းတမချက်တလိုက်ပြီးသူတို့ကိုးကွယ်တဲ့နတ်ဖျားကာကူကန်စီမှာသွေးနဲ့ပူဇော်ဖို့အတွက်မြို့လေကမြင်မာလာတဲ့ပြရမကြီးစီကိုတင်မင်းနမန်လမ်းလျှောက်ခြင်းဖြင့်မောင်းနှင်ခေါ်ဆောင်သွားပါတော့တယ်။တင်မင်းနမန်ကြောက်လေကအဆင့်ဆင့်ကိုတလန်းနေရတဲ့ကျန်းတဲ့ရွာသားတွေဟာသူတို့ရဲ့အရှိကနေရန်သူတွေဖျက်တောက်လိုက်တဲ့တုံပန်းတွေရဲ့ခေါင်းပြက်ကြီးတွေလေကားတိုင်းတလိမ့်လိုက်ကြလာတာကိုရင်တမမနဲ့ကြည့်နေရပြီးအားလုံးရဲ့ရင်ထဲမှာအကြောက်တရားတွေထူပြောနေပါတယ်။ပြရမရဲ့အပေါ်ဆုံးရောက်တဲ့အခါမှာတော့ရက်ဆက်လာတဲ့မာယာပူရောဟိတ်ကြီးဟာအော်ဟစ်ဆူညံနေတဲ့လူအုပ်ကြီးရဲ့အရှိမတုံပန်းတယောက်ချင်းစီကိုကြောက်တာနဲ့ရင်ဘက်ကိုခွဲနှလုံးသားကိုအရှင်လက်လက်ထုတ်ယူပြီးတက်ဖြတ်ပူဇော်နေပါတယ်။ကျဲရဲ့ရွာကသူငယ်ချင်းမုတ်ဆိုးတယောက်ဟာကျဲရဲ့မျက်စိရှိတင်မဲ့အသက်ပြောက်သွားခဲ့ရပါတယ်။နောက်ဆုံးမှာတော့ကျဲရဲ့အလက်ရောက်ရှိလာပြီးကြောက်ပြားကြီးပေါ်မှာအတင်းတက်မှအိတ်ခိုင်းခြင်းခံလိုက်ရပါတယ်။ပူရောဟိတ်ကြီးကကျက်ကိုတက်ဖို့ဓာတ်ကိုမြောက်လိုက်တဲ့အချိန်မှာပဲကဘာကြီးတစ်ခုလုံးရုတ်တရက်မောင်းမိုက်သွားပြီးနေချက်ချင်းဖြစ်စဉ်ကြီးစတင်ဖြစ်ပွားပါတော့တယ်။ကောင်းကင်ကြီးတစ်ဖြည်းဖြည်းမောင်းကျသွားတာကိုမြင်တော့ပူရောဟိတ်ကြီးနဲ့မာယာဘရင်ကြီးတို့ဟာထူးဆန်းအံ့ဩသွားကြပါတယ်။ပူရောဟိတ်ကြီးကဒါဟာသူတို့ရဲ့နတ်ဖျားကဒီစပူဇော်မှုကိုသဘောကျလို့ငင်းချမ်းချင်းအလင်းရောင်ကိုပြန်ပေးတော့မယ်ဆိုပြီးလူအုပ်ကြီးကိုလှည့်စားစီးရုံးလိုက်ပါတယ်။နေပြန်ပွင့်လာတဲ့အခါမှာတော့လူအုပ်ကြီးဟာဝမ်းသာအားရအော်ဟစ်ကြပြီးနတ်ဖျားစိတ်ကျေနပ်သွားပြီးဖြစ်တဲ့အတွက်ကျန်တဲ့တုံပန်းတွေကိုဆက်မတက်တော့ပဲရန်သူခေါင်းဆောင်ဇီယိုဝုတ်စီကိုလွှဲပြောင်းပေးလိုက်ပါတယ်။ဒါပေမဲ့ဇီယိုဝုတ်ကသူတို့ကိုလွတ်ပေးတာမဟုတ်ပဲရက်ဆက်လာတဲ့အမဲလိုက်ကစားပွဲတစ်ခုလုပ်ဖို့တောဆက်ကွင်းပြင်ကျဲကြီးစီကိုဖမ်းဆီးခေါ်ဆောင်သွားပါတော့တယ်။တောဆက်ကကွင်းပြင်ကျဲကြီးတဲကိုရောက်တဲ့အခါရန်သူခေါင်းဆောင်ဇီယိုဝုတ်ကတုံပန်းတွေကိုအစွန်ဖျားကတောနက်ကြီးတဲရောက်အောင်ပြေးခိုင်းပါတယ်။စီကန်းကတော့ရိုးရှင်းပါတယ်။တုံပန်းတွေကအရှိကနေအသက်လူပြေးရမှာဖြစ်ပြီးရန်သူတွေကအနောက်ကနေများတွေလန်တွေနဲ့ပြစ်ခတ်တက်ဖြတ်ကြမှာပါအကယ်၍အဲ့ဒီများတန်ကနေလွတ်မြောက်သွားရင်တောင်ကွင်းပြင်ရဲ့အဆုံးမှာစောင့်နေတဲ့ဇီယိုဝုတ်ရဲ့တားဖြစ်သူကပူစိန်နဲ့အပြက်ရှင်းမှာဖြစ်ပါတယ်ပထမဆုံးအလက်အနေနဲ့ဘလန်တက်နဲ့တခြားတုံပန်းတစ်ယောက်ကိုအတင်းမောင်းထုတ်ပြီးပြေးခိုင်းလိုက်ပါတယ်သူတို့နှစ်ယောက်ဟာခြေလန်းနှဲငယ်ပဲပြေးရသေးခင်မှာပဲရန်သူတွေရဲ့အချက်ကြပြစ်ခတ်လိုက်တဲ့များချက်တွေကြောင့်မြေပြင်ပေါ်ကိုတွေးရိုင်နဲ့လဲကျသွားကြရရှာပါတယ်နောက်တစ်တုံးမှာတော့ဂျက်နဲ့ဂျန်နဲ့တုံပန်းတစ်ယောက်ပြေးရမယ်အလှည့်ရောက်လာပါတယ်သူတို့နှစ်ယောက်ဟာများချက်တွေကိုရှောင်ကွင်းနိုင်ဖို့ကွင်းပြင်ထဲမှာစစ်ဆက်ပုံစံပဲပြန်ညာပြန်အသေးအတန်ပြေးကြပေမဲ့လမ်းခုလက်မှာပဲရန်သူတွေရဲ့မြမှန်ပြီးလဲကျသွားခဲ့ပါတယ်။ကျဲရဲ့နံဘေးကိုမြတစ်ချက်စိုက်ဝင်သွားပြီးသူမြေပြင်ပေါ်မှာလဲကျနေစင်မှာပဲဇီယိုဝုတ်ရဲ့တားဖြစ်သူကဂျက်ကိုအဆုံးစီရင်ဖို့ဓာတ်ကိုကင်ပြီးတဖြည်းဖြည်းချင်းကပ်လာပါတယ်။အဲ့ဒီအချိန်မှာတေအန်ဆဲဆဲဖြစ်နေတဲ့ဘလန်တက်ဟာသူ့ရဲ့နောက်ဆုံးကြံတဲ့ခွန်အားကိုသုံးပြီးအဲ့ဒီလူငယ်စစ်တီရဲ့ခြေချင်းဝတ်ကိုလမ်းဖန်းဆွဲပြီးအချိန်ဆွဲပေးလိုက်ပါတယ်။ဂျက်ဟာအခွင့်အရေးကိုအမိအရဆွဲယူပြီးသူ့နံဘေးမှာစိုက်နေတဲ့မြတံကိုချိုးဖြက်ကအနားရောက်လာတဲ့ရန်သူသားငယ်ရဲ့လေပင်ကိုအိတ်တုံဖန်မောက်ပြန်လဲထိုးဆိုင်ပြီးတက်ပစ်လိုက်ပါတော့တယ်။မိမိတို့ရဲ့ခေါင်းဆောင်ကြိုက်အမဲလိုက်ကစားပွဲမှာတုံပန်းတယောက်ကခေါင်းဆောင်ရဲ့တားဖြစ်သူကိုပြန်တက်လိုက်တာကိုမြင်တော့ရန်သူစစ်တီတွေအားလုံးစွန့်မင်တက်သွားကြပါတယ်။ဇီယိုဝုတ်ဟာတေဆုံးသွားတဲ့သူ့သားကိုကြည့်ပြီးပူဆွေးတော်တာမျက်ချောင်းချောင်းထွက်သွားကဂျက်ကိုအရှင်လက်လက်အပိုင်းပိုင်းမုန်းပစ်ဖို့အတွက်သူ့ရဲ့စစ်တီတစုလုံးကိုအမိန်ပေးပြီးလိုက်လံဖမ်းဆီးခိုင်းပါတော့တယ်။ဂျက်ဟာနံဘေးမှာမြတံကြီးဆိုက်ရက်သားနဲ့ပဲသူ့ရဲ့နမီတိုင်းဂျက်ကွာတစ်ကြားတစ်ကောင်လိုအရှိန်ဟုန်ပြင်းစွာနဲ့ရှေ့ကတောနက်ကြီးတဲကိုအသေးအတန်ပြေးဝင်ခဲ့ပါတယ်။သူဟာလမ်းမှာတွေ့တဲ့လူသေးလောင်းတွေကိုကြော်ဖြတ်ပြီးတစ်ပင်ရိပ်တွေထူထပ်တဲ့နေရာကိုအရောက်ပြေးကရန်သူတွေအာယုံဆောင်နေတုန်းတစ်ပင်မြင့်ကြီးတစ်ပင်ပေါ်ကိုအမြန်ဆုံးတက်ရောက်ပုံကွယ်ပြီးအမောဖြေနေခဲ့ပါတယ်။စက္ကန့်ပိုင်းလိုမှာပဲဇီယိုဝုတ်နဲ့သူ့လူတွေဟာဂျက်ပုံးနေတဲ့တစ်ပင်အောက်ကနေတဲတဲမဲမဲရှာဖွေရင်းဖြတ်တန်းသွားကြပါတယ်။ဒါပေမဲ့ကန်ဆိုးကျင်တော့ဂျက်ရဲ့ဒဏ်ရာကနေကျလာတဲ့သွေးတစ်ဆက်ဟာအောက်ကရန်သူစစ်တီတယောက်ရဲ့ပခုံးပေါ်ကိုတဲတဲမတ်မတ်ကျသွားခဲ့တဲ့အတွက်ဂျက်ပုံးနေတဲ့နေရာကိုရန်သူတွေရိပ်မိသွားကြပါတော့တယ်။ရန်သူတွေဂျက်ကိုတစ်ပင်ပေါ်မှာမရိပ်မိခင်မှာပဲဂျက်ပုံးနေတဲ့တစ်ပင်ဟာတားပေါက်လေးတွေရှိတဲ့ဂျက်ကွာတစ်ကြားမှကြီးတစ်ကောင်ရဲ့အတိုက်အုံဖြစ်နေတာကိုတွေ့လိုက်ရပြီးတစ်ကြားကြီးကဂျက်ကိုဟိန်းဟောက်ပြီးတိုက်ခိုက်ဖို့ပြင်ဆင်လာပါတယ်။ဂျက်ဟာတစ်ပင်ပေါ်ကနေအမြန်ဆုံးပြန်ဆင်းပြီးထွက်ပြေးရပြန်ပါတယ်။စိတ်ဆိုးနေတဲ့တစ်ကြားကြီးကဂျက်ရဲ့အနောက်ကနေမီအောင်လိုက်ရင်အရှိန်လုံးပြီးဂျက်ကိုလိုက်ရှာနေတဲ့ရန်သူစစ်တီတယောက်ကိုချက်ချင်းပဲခုံအုပ်ကိုက်တက်ပစ်လိုက်ပါတော့တယ်။ဂျန်နဲ့ရန်သူတွေကတစ်ကြားကြီးကိုဝိုင်းဝန်းလုံးကြံလိုက်ကြပေမဲ့အကိုက်ခံရတဲ့သူတို့လူလည်းချက်ချင်းပဲအသက်ပြောက်သွားပါတယ်။အဲ့ဒီအချိန်မှာရန်သူတယောက်ကစောစောကအနာရောဂါသည်မိန်းကလေးငယ်ရဲ့နိမိတ်ဖက်စကားကိုတတိယပြီးကြောက်လန့်တကြားနဲ့တိုးတိုးလေးရေရွမိပါတယ်။ဒါပေမဲ့ခေါင်းဆောင်ဇီယိုဝုတ်ကဒါဟာတိုက်ဆိုင်မှုတာဖြစ်ကြောင်းအော်ဟစ်ညင်းဆိုပြီးဂျက်ကိုမယားမကဆက်လိုက်ဖို့အမိန့်ပေးပါတယ်။ဂျက်ကတော့ညှင်းတဲ့အထိဒေါ်လန်တိုင်းအဆက်မပြတ်ပြေးရင်လမ်းမှာတက်ခေါက်တွေကိုဒဏ်ရာပေါ်အောင်ပြီးတွေးတိတ်အောင်လောက်ကခီးဆက်နေခဲ့ပါတယ်။နောက်တနေ့မနက်မှာတော့ရန်သူစစ်တီတယောက်မြေကိုက်ခံရလို့အကြောက်တရားတွေပိုတိုးလာပေမဲ့ဇီယိုဝုတ်ကတော့သူတို့ကိုအတင်းရှည်တိုးခိုင်းပါတယ်။နောက်ဆုံးမှာသူတို့ဟာဂျက်ကိုကမ်းပါးရန်တစ်ခုမှာပိတ်မိအောင်တိုက်ခိုက်နိုင်ခဲ့ပေမဲ့ဂျက်ဟာအနောက်ကလိုက်လာတဲ့များချက်တွေကိုရှောင်ကွင်းရင်မြင့်မားလာတဲ့ရေတခွန်ကြီးအောက်ထဲကိုစွန့်စားပြီးခုန်ချလိုက်ပါတော့တယ်။ဂျက်ဟာရေစီးတန်တဲ့ရေကန်ထဲကနေအသက်ရှင်လျက်ပြန်ပေါ်လာပြီးအပေါ်ကရန်သူတွေကိုလန့်အောင်ပြောပါတယ်
ဒီတော့အုပ်ဟာငါရဲ့ငယ်ဘဝကတည်းကကျင်လည်ခဲ့တဲ့နေရာဖြစ်ပြီးငါမြေဖြစ်တယ်မင်းတို့တတိရှိရင်လိုက်ခဲ့ကြလို့စိန်ခေါ်လိုက်ပါတယ်ခေါင်းဆောင်ဇီယိုဝုတ်လည်းမဆိုင်မတော့ပဲရေတကွန်ထဲကိုအရင်ဆုံးခုန်ချပြီးသူ့လူတွေကိုပါလိုက်ခိုင်းပါတယ်ရေထဲကိုခုန်ချတဲ့အချိန်ကြောင့်ရန်သူတယောက်ကြောက်ဆောင်နဲ့ဆောင်ပြီးတေဆုံးသွားခဲ့ပါတယ်ဂျက်ကတော့ရေကန်ထဲကနေရုံထွက်ပြီးတော်ရင်းကရွှွညွန်တွေရဲ့ကိုရောက်သွားပါတယ်ခန္ဓာကိုယ်တစ်ခုလုံးရွှွတွေပန်းတွေပေကြံလျက်နဲ့ရွှွညွန်ထဲကနေရုံထွက်လာတဲ့ဂျက်ရဲ့ပုံစံဟာစောစောကမင်းကလေးငယ်နိမိတ်ဖက်ခဲ့တဲ့အတိုင်းမြေကြီးနဲ့ရွှွညွန်ထဲကနေတကြော့ပြန်ရှင်တန်ထွက်မြောက်လာတဲ့ဂျက်ကွာဝိညာဉ်ဖြစ်ပြောင်းလဲသွားပါတော့တယ်အဲ့ဒီနောက်ဂျက်ဟာတစ်ပင်ပေါ်ကပြားအောင်တအုံကိုတရက်နဲ့အုပ်ပြီးသူ့နောက်ကလိုက်လာတဲ့ရန်သူတွေစီလမ်းပစ်ပေါက်လိုက်ပါတယ်ပြားအောင်ကွဲသွားပြီးပြားအုပ်ကြီးကရန်သူတွေကိုဝိုင်းအောင်ကိုက်ခဲ့တဲ့အတွက်ရန်သူတွေကစင့်ကလျာဖြစ်နေတုန်းဂျက်ကတော့တောနက်ထဲကိုထွက်ပြေးလွတ်မြောက်သွားခဲ့ပါတယ်အဲ့ဒီနောက်မှာတော့ဂျက်ဟာအစိတ်ပြင်းတဲ့ဖားတကောင်ရဲ့အစိတ်တွေကိုမြားတဲ့လေးတွေမှာတုပ်လိမ့်လိုက်ပြီးကြောက်တုံးတွေကြားမှာရန်သူတွေလမ်းမစေမဲ့ခြေရာအတုတွေကိုပါးနဲ့စွာလှုပ်ထားခဲ့ပါတယ်ရန်သူတွေလမ်းမသွားတဲ့အချိန်မှာတော့ဂျက်ဟာအနောက်ကနေအစိတ်များနဲ့တိတ်တဆိတ်ပစ်ခတ်တိုက်ခိုက်လိုက်တဲ့အတွက်အနောက်ဆုံးကရန်သူတယောက်ချက်ချင်းလဲကျတေဆုံးသွားပါတယ်ဒါကိုရိပ်မိသွားတဲ့ရန်သူမစ်တဲ့အိုင်ဟာအနောက်ကိုပြန်လှည့်ပြေးလာပြီးဂျက်နဲ့လူချင်းတို့ကတေတက်ပုတ်ကြရမှာဂျက်ဟာမစ်တဲ့အိုင်ကိုအပြတ်တက်နေပြီးသူ့ဖေအတွက်ကောင်းကောင်းကြီးကလေးစားချေလိုက်ပါတော့တယ်အဲ့ဒီအချိန်မှာပဲမိုးရေတီးထန်စွာရွာသွန်းလာပြီးဇနီးတဲတို့ပိတ်မိနေတဲ့ရေတွင်းထဲမှာရေတွေတဖြည်းဖြည်းရှန်တက်လာပါတယ်ဂျက်ဟာရေတွင်းသားကိုပြေးလာပြီးငါပြန်လာပြီလို့အော်ပြောကအနောက်ကလိုက်လာတဲ့ခေါင်းဆောင်ဇီယိုဝုတ်ကိုမြားခေါ်သွားပါတယ်ဇီယိုဝုတ်ကဂျက်ကိုဓာတ်နဲ့အဆုံးစီရင်ဖို့လှုပ်တဲ့အချိန်မှာပဲဂျက်ရဲ့ပါးနဲ့တဲ့အကွက်တိုင်းရွာကတောဝက်ထောင်ချောက်ထဲကိုတက်တက်မက်မက်တိုးဝင်ပြီးတေဆုံးသွားခဲ့ရပါတယ်ဂျက်ဟာနာကျင်နေပေမဲ့မိသားစုအတွက်အားတင်းပြီးကမ်းခြေတက်ကိုဆက်ပြေးခဲ့ပါတယ်ကျန်တဲ့ရန်သူနှစ်ယောက်ကဂျက်ကိုပင်လယ်ကမ်းခြေထိမလွတ်တမ်းလိုက်လံတိုက်ခိုက်ကြပေမဲ့ကမ်းခြေမှာသူတို့တခါမှမမြင်ဘူးတဲ့စပိန်လူမျိုးတွေရဲ့တင်မောကြီးတွေကိုတွေးလိုက်ရတဲ့အတွက်အန်အောမင်တက်ပြီးကြံခဲ့ကြပါတယ်ဂျက်ကတော့အဲ့ဒီအခြေအနေကိုအသုံးချပြီးသူတို့မျက်စိအောက်ကနေတစ်တော်တဲကိုတိတ်တဆိတ်ပြန်လည်လွတ်မြောက်သွားခဲ့ပါတယ်ဂျက်ဟာရေတွင်းဟောင်းစီကိုအမြန်ဆုံးပြန်ပြေးလာတဲ့အချိန်မှာတော့မိုးရေတွေဟာရေတွင်းထဲမှာနစ်လိုနီးပါးရှန်တက်နေပြီဖြစ်ပါတယ်အဲ့ဒီလိုအခြေအနေဆိုးကြီးထဲမှာပဲဇနီးတဲဟာတားငယ်လေးတယောက်ကိုအောင်မြင်စွာမွေးဖွားနိုင်ခဲ့ပြီးဂျက်ကသူတို့ကိုကျိုးနဲ့အပေါ်ကိုပြန်ဆွဲတင်ကယ်ဆယ်လိုက်နိုင်ပါတော့တယ်ဇနီးဖြစ်သူကကမ်းခြေကစပိန်လူစိမ်းတွေစီသွားမလားလို့မေးတဲ့အခါဂျက်ကညင်းပယ်ပြီးငါတို့ရဲ့ဘဝကိုပုံဖော်ပေးခဲ့ပြီးငါတို့ရဲ့ဝိညာဉ်တွေကိုရှင်တန်စေခဲ့တဲ့ဒီတစ်တော်နဲ့ကြီးတဲကိုပဲပြန်သွားကြမယ်လို့ပြောရင်မိသားစုအတူတကွသူတို့ရဲ့အင်ဂေဟာဖြစ်တဲ့တစ်တော်ကြီးတဲကိုပျော်ရွှင်စွာပြန်လဲဝင်ရောက်သွားကြပါတော့တယ်